ကဲဒါကြတော့အမားတို့ no bra ခတ်တူပတန်နဲ့သွားပေးပါမယ်အဲ့တော့စဆွဲမယ်ဆိုရင်နောက်ချမ်းလေးစားပြီးတော့ဆွဲပေးပါမယ်ကဲဒါဆိုရင်စဆွဲမယ်ဆိုရင်ကုန်းမခါ16လက်မပခုံးမြင့်ဒီ9လက်မနဲ့အစားသွင်းပေးထားမယ်အောက်ကို3.6လက်ပင်မောက်ဒီအပေါ်ကို3လက်မလဲတောင်ဖြစ်တဲ့အတွက်အောက်ကို60အထက်ကို2ခွဲ3လက်မနဲ့60နဲ့ဆက်ပြီးတော့ကုန်းမခါကိုတဝက်ဝက်သူတဝက်ကနေပြီးတော့မှရင်ကိုအဆက်ချမြင်မှတ်ထောင်ပခုံး60ကနေမှဂျိုင်းမြင်ဆွဲပေးထားမယ်ဂျိုင်းကို3မုံပုံအောက်ဆုံးမကနေရင်မြင်ဆွဲမယ်ဒုတိယမကနေနောက်ရင်ကျမြင်ဆွဲမယ်60ကနေမြင်မှတ်တက်ထောင်နောက်ရင်ကျ9လက်မရင်10လက်မဂျိုင်း10လက်မနောက်ရင်ကျနဲ့ရင်မြင်တဲ့ကိုဆန်ခါနေရကနေပြီးတော့မှခါဖြေကိုလက်မရင်တဲ့ခါနဲ့ကိုဆန်မေရင်ကွာမှတ်ပြီးတော့အောက်ကိုတလက်မစင်မြေဖြောင်းဆွဲခါနေရကနေဘယ်လေးစိညာလေးစိကဲဒါဆိုရင်နောက်ချမ်းအဲ့တော့ဒီနောက်ချမ်းရပြီဆိုရင်နောက်ချမ်းတဲ့ပုံစံတူခါနေရကနေတလက်မပူစင်ပေးထားမယ်ပြီးကျန်တာကနောက်ချမ်းတဲ့ပုံစံတူကိုညှက်ချပါမယ်အဲ့တော့ပုံစံတူပြီးပြီဆိုရင်ဒီနောက်ချမ်းလေးကိုပြန်ပြင်ပေးထားမယ်အဲ့တော့နောက်ချမ်းဒီမူရင်းခါကိုပြန်ဖြတ်ချမယ်ပြီးဒီမှာလက်ပင်ပေါက်ကိုဖြတ်ချမယ်ကဲအဲ့တော့နောက်ချမ်းပြီးသွားမယ်ပြီးဒီမှာရှေ့ချမ်းမှာမူရင်းခါလေးကိုပြန်ဆွဲပေးထားမယ်ရင်မြင်းရဲ့ရှင်းရင်ကျမြင်းရဲ့ကိုဆွဲပေးထားမယ်ပခွန်းကနေမှလေးစိတ်ဆင်းပေးထားမယ်ရှင်းရင်ကျကိုလေးစိတ်ဝင်ပြီးတော့ရှေ့ချမ်းချိုင်းကိုဝိုင်းရင်ကွာမှတ်ပြီးတော့မှရင်ထိတ်ချသူ့ရင်ထိတ်ကနေပြီးတော့မှမြင်းဖြောင်းလေးဆွဲပေးထားမယ်အဲ့တော့ဒီမှာမြင်းဖြောင်းတစ်ချောင်းပြီးနိုးတောက်ဒီတလက်မတာအစာသွင်းပေးထားမယ်ခြိုင်းတောက်ဒီတလက်မတာအစာသွင်းပေးမယ်ရင်ထိတ်ကနေပြီးတော့မှအောက်ကို3လက်မဆင်ပေးထားမယ်အဲ့နေရာကနေဘဲ60ညာ60သွားပေးမယ်ပြီးတော့မှအုံကိုပြန်ပြီးတော့မှဝိုက်ပေးထားမယ်အဲ့ဒါပြီးပြီဆိုရင်လက်ပင်ပေါက်လက်ပင်ပေါက်ဒီဘယ်လောက်ဆောင်မလဲဆိုတော့လေတောင်ဖြစ်တဲ့အတွက်၄ခွဲဆောင်ပြီးမယ်ပြပြလေးဝိုက်ပေးမယ်အပေါက်စာကို3လက်မဆင်ပြီးတော့မှပြပြလေးဝိုက်ပေးထားမယ်ကဲဒါပြီးပြီဆိုလို့ရှင်မလို့ဒီဂျိုင်းစုံကနေပြီးမှဒီဘက်ကိုဖြတ်မှာဆိုတော့ဒီနေရာကိုအမားတို့ကနှစ်ခုပေါင်းဆို6စိတ်လောက်ဝင်ပေးထားမယ်6စိတ်ဝင်ပြီးတော့မှဒီရင်ထိတ်နေရာကိုမှတို့ဘယ်လောက်တက်လိုက်မလဲဆိုတော့3ခွဲတက်ပေးထားမယ်ရင်ထိတ်နေရာနေ3ခွဲတက်ဒီရင်ထိတ်ကနေမှအပေါ်ကို3ခွဲတက်မယ်3ခွဲတက်ပြီးတော့မှဘယ်လေးစိတ်ညာလေးစိတ်ထောက်ကိုစားပေးထားမယ်အဲ့တော့ဒီဘက်က4စိတ်ပြီးရင်ဒီဘက်ကို4စိတ်အဲ့4စိတ်ပြီးပြီဆိုရင်ဒီထောက်ဒီဘာနဲ့လာပြီးတော့မှစားပေးမလဲဆိုတော့လက်ပင်ထိတ်နဲ့လာပြီးတော့ဆက်ပေးထားမယ်ပြီးတော့မှဒီဘက်ကကျတော့ဂျိုင်းလေးနဲ့ကိုပြပြလေးဝါပေးထားမယ်ပြီးဒီဘက်ကကျတော့ပြပြလေးဘယ်လောက်ဝိုင်းမလဲဆိုတော့6စိတ်ကိုတောင်းလျှောက်ဆင်းပေးထားမယ်အဲ့ဒါမှာ6စိတ်ဆင်းလိုက်မယ်ဟုတ်ပြီနော်အဲ့တော့ထွက်လာတဲ့အပိုင်းဒီဒါဒီအပိုင်း1ပြီးဒါကအပိုင်း2ဒါကအပိုင်း3ရှေ့ချမ်းဒီ3ပိုင်းထွက်သွားမယ်အဲ့တော့အဲ့3ပိုင်းကိုပြင်မယ်ဆိုရင်အရင်ဦးဆုံးလွယ်ကူတဲ့တောက်ကိုအရင်စပြင်မယ်ခါတောက်ကနေအရင်စပြီးတော့မှဖြောက်ပေးထားမယ်ခါတောက်ဖြောက်ပြီးပြီဆိုရင်ဘာဒီဆက်ဖြောက်ရရလဲဆိုတော့နိုးတောက်ကိုတိမ်နဲ့ကပ်ပေးထားမယ်အဲ့တော့ဒီမှာနိုးတောက်နိုးတောက်ပြီးပြီဆိုရင်ဂျိုင်းတောက်ကိုလည်းတိမ်နဲ့ကပ်ပေးမယ်ဂျိုင်းတောက်ပြီးပြီဆိုလို့ရှိရင်သူ့ရဲ့ဘာကိုဖြတ်မလဲဆိုတော့ဂျိုင်းရဲ့ပြီးတော့ပခုံးကြီးရဲ့ရှေ့ချမ်းရဲ့လက်ပင်ပေါက်ကပြီးတော့မှအပေါက်စာရဲ့ဖြတ်အဲ့ဒါပြီးပြီဆိုတော့မှဒီအပိုင်း1 2 3ကိုဖြတ်ချမယ်အဲ့ဒါ2 နဲ့3နဲ့ဖြတ်မယ်ပြီးပြီဆိုတော့မှဒီ1ကိုဖြတ်ချဟုတ်ပြီနော်အဲ့ဒါထွက်လာတဲ့အပိုင်းကဒါဒီအပိုင်း1အပြီးပြီဆိုရင်ဒီမှာအပိုင်း2ဒါကကြတော့အပိုင်း3အဲ့တော့ရှေ့ချမ်းက3ပိုင်းထွက်သွားမယ်ဒါဆိုရင်အင်ကြီးပုံစံကဒီပုံစံလေးပါ